CJ ဆိုတာကျွန်တော်စီးပညာရတော့ prostate gland လို့ခေါ်ပါတယ်ဟုတ်ကဲ့ပါသူကစီးထုတ်ပြီးတဲ့အစိတ်ပိုင်းမဟုတ်ပါဘူးသူကဒီ sex organ လို့ခေါ်တယ်ကျွန်တော်ခန္ဓာကိုယ်ပေါ့နော်မျိုးပွားတာနဲ့ပတ်သက်တဲ့သူက organ တစ်ခုဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီနေ့စဉ်သွားနေစီးကိုထုတ်ပြီးတာကြောက်ကန်နှလုံးရှိရတယ်ဟုတ်ကဲ့ကြောက်ကန်ကဘဲဘဲညာဘက်မှာတစ်ခုရှိပါတယ်အဲကြောက်ကန်တစ်ခုကနေပြီးတော့မှစီးတွေကိုသူကထုတ်ပြလိုက်တယ်ထုတ်ပြလိုက်ပြီးတဲ့အခါမှာသူကစီးရင်ထဲကိုရောက်လာတယ်ပေါ့နော်ဟုတ်ကဲ့ပါအဲစီးရင်ထဲမှာစီးတွေကိုကျွန်တော်ကခိတ္တသူလောင်ထားတယ်ပေါ့နော်ဟုတ်ကဲ့သူကစီးတော့စီးရင်ထဲတင်းလာပြီးဆိုစီးသွားခြင်းလာပြီစီးသွားခြင်းစီးသွားခြင်းတဲ့အခါမှာစီးရင်အောက်မှာကျွန်တော်စီးပြုံလေးရှိပါတယ်ဟုတ်ကဲ့ပါအဲစီးပြုံလေးရတဲ့အချိန်မှာစီးသွားတယ်ပေါ့အပြင်ကိုထွက်သွားတယ်ပေါ့ဟုတ်ကဲ့အဲ့တော့ဒီစီးရင်ရဲ့ထွက်ခါစနေရာလေးမှာစီးပြုံရဲ့အစလေးမှာသူကပပလည်းမှာသူကစီးကျိတ်ပါရှိပါတယ်ဟုတ်ကဲ့အဲ့စီးကျိတ်ကဲနော်ဒီအတိကတောင်ကတော့ဖြင့်သူ့ထဲမှာရှိတဲ့ဒီဂလန်းလေးတွေရှိတယ်ပေါ့ဟုတ်ကဲ့အဲ့ဂလန်းလေးတွေကနေပြီးတော့မှသူကဒီကျွန်တော်တို့ယောက်ျားဒီမှာဆိုလို့ရှိရင်တွေ့ဝီကြီးထွက်တယ်ပေါ့နော်ဟုတ်ကဲ့အဲ့တွေ့ဝီကြီးထွက်ဖို့အတွက်ကိုသူကအတိကလှုပ်ဆောင်ပေးတာဩဒါကြောင့်မို့သူကမျိုးပွားခြင်းနဲ့ဆိုင်တယ်လို့ပြောတာနော်ဟုတ်ကဲ့ခုနပြောတဲ့ဂလန်းလေးတွေရှိတယ်အဲ့ဂလန်းလေးတွေပြီးမှသူကမတ်ဆယ်လေးတွေရှိတယ်ကျပ်သားလေးတွေပေါ့ဟုတ်ကဲ့ပါဗျာအဲ့ဒါလေးကစုမဆယ်လို့ခေါ်ပါတယ်ဟုတ်ကဲ့အဲ့စုမဆယ်လေးတွေကသူကညှစ်ပေးတယ်ညှစ်တဲ့တကြောင်မလို့ခုနပြောတဲ့နော်တွေ့ဝီကြီးအပြင်ကိုထွက်သွားတာပေါ့နော်အပြင်ကမှသူက fiber tissue တွေနဲ့သူကအုပ်ထားတယ်ပေါ့နော်ဟုတ်ကဲ့အဲ့တော့စီးကျိတ်ဒီတာမားဖြင့်စီးထုတ်တာမဟုတ်ပါဘူးမဟုတ်ပါဘူးနော်သူဒီကျွန်တော်တို့မျိုးပွားခြင်းနဲ့ဆိုင်တဲ့နော်ဒီ semen လို့ခေါ်တဲ့တွေ့ဝီကြီးထွက်ဖို့မှာအဓိကပါဝင်တဲ့အင်္ဂါအစိပ်ပိုင်းတစ်ခုဖြစ်ပါတယ်အဲမဟုတ်ပါဘူးသူကလေယောက်ျားဒီမှာဆိုရင်သူကမွေးကလေးရပါလာတာပေါ့နော်ဟုတ်ကဲ့ပါအမွေးကစားတော့သူကတက်တက်လေးပဲပဲကြီးစိလောက်လေးပဲရှိရဟုတ်ကဲ့သူကနည်းနည်းအဲပဲကြီးစိလောက်ကလည်းချင်းချင်းသူကကြီးမလာသေးဘူးဘယ်ချိန်မှစကြည့်လဲဆိုတော့ကျွန်တော်ဒီဗီယိုဝင်စားပေါ့နော်အသက်73နှစ်74နှစ်ရောက်တဲ့အခါမှာသူကအကြည့်ကချင်းချင်းကြီးလာကြီးလာတယ်ကြီးလာပြီးတော့သူကအသက်18 19 20လောက်အထိသူကတောက်လျှောက်ကြီးလာတာပေါ့နော်ဟုတ်ကဲ့အသက်20လဲရောက်တော့သူကစီးကျိတ်ကကြီးလာရပ်သွားတယ်ရပ်သွားပြီးတော့ကျွန်တော်တို့တာမလူကြီးတယောက်မှရှိတဲ့အရွယ်ဆောက်ရောက်သွားတယ်ပေါ့နော်ဟုတ်ကဲ့တာမပြည်ဒီအသက်20ကနေပြီးတော့30 40လောက်ထိကသူကစီးကျစ်ကကြီးလေကြီးတာမရှိပါဘူးဟုတ်ကဲ့အသက်40ကျော်တဲ့အချိန်မှာစတင်ပြီးတော့ကြီးပါတယ်ဟုတ်ကဲ့ကြီးတဲ့အခါမှာလည်းသူ့ရဲ့အနေထိုင်အစားအသောက်ပေါ်မူတည်ပြီးတော့မှအချို့လည်းမြန်မြန်ဆန်ဆန်ကြီးသွားတာရှိတယ်ဟုတ်ကဲ့အချို့လည်းနှင်းနှင်းလေးပဲကြီးသွားတာရှိတယ်ဟုတ်ကဲ့ဒါပေမဲ့40ကျော်ရင်တော့စပြီးကြီးတာကတော့လူတိုင်းမှာပါပဲဒီအသက်40ကျော်တဲ့အမျိုးသားတွေမှာဘာလို့စီးကျစ်ကြည့်လာရဲဆိုတော့ရှင်းပြဖို့ဆိုရင်ကျွန်တော်တို့ကဒီဟော်မုန်းတွေကြောင့်နားလဲပို့လို့ရတယ်လေဟုတ်ကဲ့ပါကျွန်တော်တို့ဒီအမျိုးသားဖြစ်ဖြစ်အမျိုးသမီးဖြစ်ဖြစ်တို့မှာမျိုးဆက်ပြန်ပွားဖို့အတွက်ကို sex hormone ဆိုတာရှိပါတယ်ဟုတ်ကဲ့ပါဆရာအဲ့တော့အမျိုးသားတွေမှာဆိုလို့ရှိရင် testosterone လို့ခေါ်ပါတယ်ဟုတ်ကဲ့ကဲဒါအဖိုဟော်မုန်းလို့အတူကခေါ်လို့ရတယ်ပေါ့နော်အမျိုးသမီးကဆိုရှင် estrogen နဲ့ progesterone လို့ရှိပါတယ်ဟုတ်ကဲ့ဒါတွေကျွန်တော်အမဟော်မုန်းလို့ခေါ်တယ်နော်ဟုတ်ကဲ့ကဲအဲ့တော့ဒါကတော့အဓိကပေါ့နော်ဒါပေမဲ့အမျိုးသားတွေမှာလည်း testosterone ကအဓိကများတာ estrogen ကလည်းအနည်းငယ်ရှိတယ်အလားတူပဲအမျိုးသမီးတွေမှာလည်းအီထိုဂျင်ကအဓိကများပေမဲ့တက်ဆူဆုံးကလည်းအနည်းငယ်တော့ရှိပါသေးတယ်။ဟုတ်ကဲ့။အဲ့တော့ဒီအမျိုးသားတွေကနော်အသက်40ကျော်လာတဲ့အခါမှာခန္ဓာကိုယ်ထဲမှာရှိတဲ့တက်ဆူဆုံးထုတ်လွှတ်မှုကကျဆင်းသွားတယ်။ဟုတ်ကဲ့။အဲ့လိုထုတ်လွှတ်မှုကျဆင်းလာတဲ့အတွက်ကြောင့်မလို့ဒီ prostate gland ဆိုတာလည်းဖြည်းဖြည်းနဲ့ကြီးလာခြင်းဖြစ်ပါတယ်။ဒီ testosterone ဆိုတာကျွန်တော်တို့ရဲ့ဒီမျိုးပွားခြင်းအတွက်ပေါ့နော်ဒါမျိုးသားတွေမှာဒါအဓိကကြားတဲ့ hormone ဖြစ်ပါတယ်ဟုတ်ကဲ့နော်အဲ့တော့ဒီ hormone ကတနည်းဟုတ်ပေါ့နော်5 mg နေပြီးတော့မှ9 mg နေတော့အသုံးပြရလေဟုတ်ကဲ့ကဲအသုံးပြပြီးတဲ့အခါမှာသူကဘာပြောင်းရလဲဆိုဒီခန္ဓာကိုယ်ထဲမှာပေါ့နော်သူ enzyme နေရာနေပြီးတော့သူအလွတ်လောက်တာပေါ့နော်ဟုတ်ကဲ့လွတ်ပြီးတဲ့အခါနောက်ဆုံးမှာ DHT ဆိုတဲ့ dihydrotestosterone ဆိုတဲ့ဓာတ်ပစ္စည်းတွေသူကပြောင်းလဲသွားတယ်ဟုတ်ကဲ့အဓိပ္ပာယ်ကတော့ဒီ testosterone ဆိုတာရေမော်လီကျူးနှလုံးထည့်ပေးလိုက်တာပေါ့နော်ဟုတ်ကဲ့ဆရာရေမော်လီကျူးနှလုံးထည့်ကြအောင် dye ဆိုတာလမော်လီကျူးနှလုံးမှာ hydro ဆိုတာရေမော်လီကျူးလို့အဓိပ္ပာယ်ရပါတယ်ဟုတ်ကဲ့အဲ့တော့အဲ့လိုလုပ်လိုက်မှသူရေမာပျော်ဝင်တဲ့ပစ္စည်းဖြစ်သွားတယ်ရေမာပျော်ဝင်တဲ့ပစ္စည်းဖြစ်မှသူစီးရီးယားနဲ့ဆွန့်ထုတ်ပြီးတော့အပြင်ကိုထွက်သွားတယ်ပေါ့နော်မဖြစ်လို့လဲဆိုတော့ဒီ DHT ကသူကခန္ဓာကိုယ်တက်ကိုသိပ်ပြီးတော့မလိုအပ်တဲ့ပစ္စည်းပါဟုတ်ကဲ့သူကဒုက္ခပိနေတဲ့ပစ္စည်းပေါ့နော်ဟုတ်ကဲ့ကဲဒါပေမဲ့သူကအញ្ញမ်းလဲသူကဟိုပါပေါ့နော်ဟိုစထောင်းဖြစ်ပါတယ်ဟုတ်ကဲ့ကဲအဲ့တော့ကောင်းပြီအသက်40ကျော်လာတဲ့အခါမှာကဲဆုံးလေပဲကြာလာပြီကြာလာတဲ့အခါမှာအဓိကအကျိုးဆက်နှစ်ခုဖြစ်ပါတယ်ဟုတ်ကဲ့ကဲနံပါတ်1ကနော် DHT တွေပို့ထွက်တယ်ဟုတ်ကဲ့ဘာဖြစ်လို့ပို့ထွက်လာလဲဆိုရင်နော်သူ့ရဲ့ testosterone ရဲ့ metabolite ဖြစ်တဲ့ဆုံးထုတ်ရပစ္စည်းကိုသူကဆုံးမထုတ်ဖ ೇನೆ သူကပြန်သုံးဖို့တဲ့ကြိုးစားတယ်ခဏကဟုတ်ကဲ့ပါဆရာဟုတ်ကဲ့နော်ဘာလို့ testosterone တွေပဲကြာနေပြီဟုတ်ကဲ့ကြာနေသူ့အစားကိုတခြားပစ္စည်းတွေဝင်လို့ရတော့မယ်ဝင်လို့တဲ့အခါမှာနော်သူ့ရဲ့သုံးမိသားပစ္စည်းဖြစ်တဲ့ DHT ကိုခဏကအပြင်ကိုမဆုံးထုတ်ဖ ೇನೆ နော်ခဏကပြန်သုံးတယ်ပြန်သုံးတယ်ပြန်သုံးတဲ့အခါမှာသူကကျဆူဆူနဲ့ဆိုင်ရင် तू ပို့ပြီးတော့9ဆလောက်ပို့ပြင်းထန်တယ်ဟုတ်ကဲ့ပို့ပြင်းထန်တဲ့ကြောင့်မို့ तू side effect တွေဖြစ်လာတာပေါ့နော်ဟုတ်ကဲ့ဒါတစ်ခုပေါ့နော်ဟုတ်ကဲ့နောက်တစ်ခုက DHT တွေကိုမထွက်စေတဲ့အကြောင်းတစ်ခုအရယ်ဘာလဲဆိုတော့ estrogen ပေါ့နော်ခုနကကျွန်တော်ပြောခဲ့တယ်ဒီကျဆူဆူ level ကများတယ် estrogen ကနည်းတယ်ဒါပေမဲ့ကျဆူဆူ level ကအသက်40ကျော်ကြာလာတဲ့ခါမှာ estrogen ကဆက်ပြီးကြာမသွားဘူး
jam dua lekam, isu je, tu ye, lusa ni ya, pobi gua ni malar lekono. Okay. Tu activity ni lekono. Okay. Isu je, balu le, so ye, kuna dia je tu, si dia ni biar cuma doang tu, tapi gua pay tapi dek. Pay tapi dek, okay. Jose ni bapir lekono, so ye, dia je dia, tu dia mah pobi ni malar lekono. Okay. Dia je malar bapir le, dia gua tungje bapir le. Okay. Nama dia gua, no, tu. CJ机有多少？杨子的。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 
လန်းကြီးဟာကြီးလာခြင်းဖြစ်ပါတယ်။ဒါကြောင့်မလို့ပိတ်ဆို့လာတယ်ဖြစ်လာတာပေါ့နော်။ဒီဦးဆုံးနိုင်လို့အသက်ရွယ်ပေါ့နော်ဟုတ်ကဲ့ပါအသက်80ကျော်တဲ့လူတွေမှာနော်စီးရကြာကြာသွားရတယ်ဆိုတော့ဒါအဖြစ်အများဆုံးကတော့စီးကြည့်ကြီးတဲ့ယောဂါတော့အဖြစ်အများဆုံးပေါ့နော်ဟုတ်ကဲ့ဒါပေမဲ့တခြားယောဂါလေးလည်းရှိသေးတယ်လေဟုတ်ကဲ့ပါအဲ့တော့ဘာဖြစ်လို့ဖြစ်ရလဲဆိုတော့ကျွန်တော်ခုနကပြောခဲ့တယ်စီးကြည့်ဆိုတာနော်ဒါစီးရင်ထဲမှာရှိတဲ့စီးကအပြင်ကိုစီးပြွန်နေထွက်မယ်ဟုတ်ကဲ့အဲ့စီးပြွန်ရဲ့ပတ်ပတ်လည်းမှာဆိုတော့စီးကြည့်ကရှိတယ်ဟုတ်ကဲ့အစီးကြီးကကြီးလာတဲ့အခါမှာနော်အလဲကောင်မှာရှိတဲ့စီးပြွန်ကိုသွားပြီးဖြိတယ်ဟုတ်ကဲ့ဒီလိုက်တကြောင်မလို့သူကဒန်းချောင်းလေးကကျင်းသွားတယ်ပေါ့ကျင်းသွားတယ်ကျင်းသွားတဲ့ကြောင်မလို့စီးသွားတဲ့အခါမှာမကောင်းတာဖြစ်ပါတယ်နော်ကြာကြာသွားတာဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့သူရဲ့စီးကြည့်ကြီးချင်းလက္ခဏာမှာအဓိကကျွန်တော်တို့အုပ်စုနှစ်ခုခွဲထားတာလေဟုတ်ကဲ့တစ်ခုကစီးလန်းချောင်းပိတ်ဆို့မှုကြောင့်ဖြစ်တဲ့လက္ခဏာပေါ့နော်နောက်တစ်ခုကတော့စီးလန်းချောင်းကိုလှုပ်ဆော်လို့ဖြစ်တဲ့လက္ခဏာဆိုနှစ်ခုခွဲထားပါတယ်စီးလန်းချောင်းပိတ်တဲ့လက္ခဏာမှာဒါစဉ်းစားကြည့်ပေါ့နော်ဟုတ်ကဲ့စီးသွားမယ်လမ်းချောင်းလေးကကျင်းသွားပြီဆိုရင်စသွားကြတဲ့ကသူကတော်နဲ့မသွားနဲ့တော်တော်နဲ့မသွားပိတ်နေတာဟုတ်ကဲ့ပိတ်နေတော့တော်နဲ့မသွားနဲ့ဘူးနှေးမယ်ပြီးရင်သွားပြီဆိုလို့ရှင်လဲသူကခိုင်းလို့ပေါ့နော်ငယ်တော့ကလို့သူကချောရှူနဲ့အများကြီးမသွားပဲနဲ့နည်းနည်းချင်းပဲသွားမယ်ဟုတ်ကဲ့ဆရာအကြာကြီးသွားရမယ်ပေါ့နော်ဟုတ်ကဲ့ဆရာနောက်ပြီးတော့ပြီးကန်ဒီမှာလဲငယ်တော့ကဆိုလို့ရှင်တခါလဲသူကစီးရပြီးသွားတယ်ပေါ့နော်ပုံသွားတယ်နော်ဟုတ်ကဲ့ဒါပေမဲ့သူကစီးရင်ထဲမှာစီးကြံနေဆိုတော့အတိလေးကခံစားနေရတယ်ခံစားနေရတယ်ဟုတ်ကဲ့စီးကြံနေပေါ့နော်ဒါကပိတ်ဆို့မှုကြောင့်ဖြစ်တဲ့လက္ခဏာဖြစ်ပါတယ်ဟုတ်ကဲ့ဆရာနောက်ဒုတိယအုပ်စုကဘာလဲဆိုရင်ဒါ irritative လို့ခေါ်တာပေါ့နော်ကျွန်တော်စီးပညာအပြင်သူကလှုံ့ဆော်တာပေါ့နော်ဟုတ်ကဲ့ဆရာဥပမာလေးပြောရလို့ချင်းဒါဥဆုံးနိုင်လို့ငငယ်လုံးကဆိုရင်လားလက်ပြီးမှာတောင်ဆယ်ပါရောင်မှုတယ်ဟုတ်ကဲ့လက်ချောင်းလေးမှာတောင်ဆယ်ကြီးရောင်လို့ဆိုရင်လူကကနပိတ်ဆို့မှုကြောင့်ဖြစ်တဲ့လက္ခဏာလေးခံစားရတယ်လေဟုတ်ကဲ့ပါစားရစားရမြူတဲ့အခါမှာဒါတိဆုတ်တိဆုတ်ဖြစ်တာဟုတ်ပါတယ်ဟုတ်ဒါအပြင်ကိုကလိကလိနဲ့လည်းဖြစ်မနေဘူးလားဖြစ်နေပါဘူးလက်ချောင်းလေးမှာကလိကလိဖြစ်တယ်ဟာလားချောင်းဆိုးကျင်ဆိုးလက်ချောင်းလေးမှာရသလိုဖြစ်တယ်ပေါ့နော်ဟုတ်ကဲ့ဆရာဒါတွေကိုကျွန်တော် irritative လို့ခေါ်ပါတယ်ဟုတ်ကဲ့အဲ့တော့စီးလန်းချောင်းမှာသူကြီးလာတဲ့အခါမှာနော်ဘာဖြစ်လဲဆိုတော့နော်စီးရမကြခဏသွားခြင်းတို့ခံစားရတယ်နော် irritate လုပ်နေတာပေါ့နော်ဟုတ်ကဲ့အဲ့တော့ခဏခဏစီးသွားခြင်းနဲ့ဟုတ်ကဲ့15မိနစ်တခါနော်မိနစ်20တခါစီးသွားခြင်းနဲ့ဆန္ဒလေးဖြစ်မယ်ပြီးရင်သွားခြင်းပြီဆိုလို့ရှင်လည်းတခါကျင်စီးရမထိနိုင်ဘူးဟုတ်ကဲ့လမ်းမှာတခါကျရင်ထွက်ကြတာမျိုးလည်းဖြစ်တတ်တယ်ဟုတ်ကဲ့ဒါကတော့အသက်ပူပြီးတော့ကြီးတဲ့လူပေါ့တာမားဖြစ်တော့80ကျော်တဲ့လူတွေမှာပူပြီးတွေ့ရလိမ့်ရှိရောပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့သူ့ပေါ့နော်နောက်အချို့လူတွေမှာဆိုရင်ဒါသွားတဲ့အခါမှာနော်ဒါကျင်းနေတဲ့အတွက်ကြောင့်မလို့နော်လေသူကပူတာတို့ဆက်တာတို့ကျင်းတာတို့နာတာတို့ပေါ့နော်ဒီသွားနေစင်မှာစီလန်းချောင်းမှာဖြစ်တတ်ပါတယ်ဒါလေးတွေကသူဖြစ်တတ်တဲ့လက္ခဏာလေးတွေပေါ့နော်အခုနဥဆောင်နိုင်ပြောတဲ့နော်ဒီဒီသွားရင်ကြာတယ်ဆိုတာကတော့ဒါစီးကြည့်ကြီးတဲ့ယောဂဖြစ်ဖို့ကတော့အလားလားအများဆုံးပေါ့နော်ဟုတ်ကဲ့ပါဆရာဒီဥဆုံးနိုင်လို့ရွယ်မှာကတော့ဒီတာမားဖြစ်အဖြစ်များဆုံးကတော့ဒီစီးကြည့်ကြီးယောဂါလို့ခေါ်တဲ့ BPH ပေါ့နော်ဟုတ်ကဲ့ရှီကောက်ကတော့ benign prostatic hyperplasia လို့ခေါ်ပါတယ်ဒါကတော့အများဆုံးဖြစ်တာပေါ့နော်ဟုတ်ကဲ့အဲ့တော့ဒုတိယအနေနဲ့ဘာဖြစ်တာလဲဆိုရင်ဒီစီးကြည့်ရောင်တာပေါ့ဟုတ်ကဲ့ရိုးတန်းတန်းရောင်တာပေါ့နော်ဟုတ်ကဲ့ညသားမီယောဂါပိုးပိုင်ဝင်လို့ရောင်တာဖြစ်တာများပါတယ်အဲ့ဒါကို acute prostatitis လို့ခေါ်ပါတယ်စီးပညာရနော်နောက်တတိယအနေနဲ့အဖြစ်များတာဘာလဲဆိုရင်ဒီစီးကြည့်ကင်ဆာပေါ့နော်ဟုတ်ကဲ့ prostate cancer လို့ခေါ်ပါတယ်အဲဒါကတော့ကြောက်ဖို့အကောင်းဆုံးပေါ့နော်။မျိုးသားတွေမှာအသက်ကြီးရပြီမှာဒါကအများကြီးဆိုင်ရတယ်။အဲ့တော့ဒီသုံးခုဖြစ်နေတယ်။ဒါကြောင့်မလို့နော်ဒီစီးလန်းချောင်းမှာနော်သွားလို့မကောင်းတိုင်းမှာစီးကြည့်ကြီးကရိုးဟုတ်ချင်မှဟုတ်မယ်။ခုနလိုစီးကြည့်ကင်ဆာတွေဖြစ်တဲ့တကြောင်မလို့နော်တက်ဆိုင်ရကြွညင်တဲ့ဆရာဝန်တွေရှိမှအများဆုံးပြသပြီးတော့မှနော်ယောဂါကိုတိကျတိအောင်လုပ်ဖို့လိုအပ်ပါတယ်။တိကျတိမှသာလေကုသတဲ့ဟာမှလည်းဒါထိရောက်ဖြစ်မှဖြစ်ပါတယ်။ကျွန်တော်ဒီအသက်40ကျော်တာတဲ့အမျိုးသားတင်းဟာဟုတ်ကဲ့ခုနကျွန်တော်ပြောခဲ့သူတက်ဆူးလည်းပဲဖြည်းဖြည်းချင်းကြာလဲတွေ့ဟုတ်ကဲ့ကြီးကလည်းဖြည်းဖြည်းတော့ကြီးလာပါတယ်ဟုတ်ကဲ့အဲ့တော့ကြီးတဲ့နှုတ်ကတော့တယောက်တယောက်နဲ့ကွာချမ်းမှုရှိတယ်ပေါ့နော်ဟုတ်ကဲ့အဲ့တော့နိုင်ငံတကာမှာလည်းကွာချမ်းမှုရှိပါတယ်ဟုတ်ကဲ့ပါတာမားဖြစ်ဆိုလို့ရှင်တော့ဒါအသက်40မတန်ခင်အញ្ញံဖြစ်ခဲ့တယ်အသက်40မတန်ခင်မှာဆိုရင်တစ်ဆရာခင်လုံးတော့ပဲရှိပါတယ်ဟုတ်ကဲ့အမျိုးသားအားလုံးကိုကြီးလိုက်မယ်ဆိုရင်ပေါ့နော်ဒီအသက်50ရောက်လာတဲ့အခါမှာဖြစ်တဲ့နှုတ်က300ခင်လုံးတော့ဖြစ်လာပါတယ်
ဟုတ်ကဲ့ဒီအသက်60ရောက်တဲ့အမျိုးသားတွေကိုကြည့်တဲ့အခါမှာနော်သူက50ခန်းမျိုးတိတော့အဖြစ်များလာပြီဟုတ်ကဲ့ဆိုတော့အမျိုးသားအားလုံးရဲ့တဝက်ပေါ့နော်တဝက်အသက်60ရောက်လာလို့ရှိရင်တော့နော်50ခန်းတို့အသက်80ဖြစ်လာပြီဆိုလို့ရှိရင်တော့သူကနော်ဒီ80ခန်းတို့ဟုတ်ကဲ့ဖြစ်လာပါတယ်အသက်80မှာ80ခန်းတို့ပေါ့နော်90မှာ90ခန်းတို့ပေါ့နော်ဟုတ်ကဲ့ကဲအသက်100ကျော်တဲ့အမျိုးသားရင်းဆိုရင်100ခန်းတို့အသက်100ကျော်သောအမျိုးသားနော်100ရှိရင်100စလုံးဒီစကြည့်ကြည့်နေပြီလို့ကျွန်တော်တို့ကပြောလို့ရပါတယ်ဒီကျွန်တော်တို့ပေါ့နော်စီးပညာရနော်ဟုတ်ကဲ့စကြည့်ကြည့်တဲ့လူတွေကိုလေ့လာကြည့်တယ်ပေါ့နော်ဟုတ်ကဲ့လေ့လာကြည့်တဲ့အခါမှာအချို့လူတွေကစောစောဖြစ်တယ်ဒါအချို့လူတွေကအရန်နောက်ကျမှဖြစ်တယ်အသက်သိပ်ကြီးမှဖြစ်တယ်ပေါ့နော်ဟုတ်ကဲ့ဒါဘာမှမဟုတ်တလဲဆိုတော့ကျွန်တော်လေ့လာတဲ့အခါမှာနံပါတ်1ကတော့မျိုးဗီဇပေါ့နော်မျိုးဗီဇမျိုးဗီဇမှာဟိုအဖေလုတ်တဲ့လူအဖိုးလုတ်တဲ့လူကနော်ငငယ်ရွယ်နဲ့စကြည့်ကြည့်လို့ရှင်တားလုတ်တဲ့လူမှာလဲစောစီစကြည့်ကြည့်အောင်ကြည့်ရပါတယ်ဟုတ်ကဲ့နောက်တစ်ခုကဒုတိယကဒီ geographical location ပေါ့နော်ဟုတ်ကဲ့အဲ့ကမ္ဘာအခြေခံနဲ့အနောက်ခြမ်းကိုကြည့်တဲ့အခါမှာကမ္ဘာအနောက်ခြမ်းမှာနေတဲ့လူတွေပေါ့နော်ဥရောပတိုက်တို့နော်အမေရိကတိုက်တို့မှာနေတဲ့လူတွေကစီးကြည့်ကြည့်တဲ့နှုံကပုံမြင်တယ်ကျွန်တော်အခြေခံမှာလည်းဆိုင်ပုံမြင်တာကိုတွေ့ရတယ်နော်ဟုတ်ကဲ့တတိယအချက်ကကျွန်တော်တို့ဒီအင်အောင်ပြူခြင်းမပြူခြင်းပေါ့နော်ဟုတ်ကဲ့အဲ့အင်အောင်တဲ့အမျိုးသားတွေမှာနော်ဒါအင်အောင်မပြူသေးတဲ့အမျိုးသားတွေနဲ့နော်ဒီပြူကြီးတွေနဲ့နှိုင်းရှင်လို့ရှိရင်အင်အောင်ရှင်တွေကပို့ပြီးတော့မှစီးကြည့်ကြည့်တာမြင်တာကိုတွေ့ရပါတယ်ဟုတ်ကဲ့ပါနံပါတ်4ကတော့သူတို့ရဲ့အစားတောက်ပေါ့နော်ဟုတ်ကဲ့ဆရာအစားတောက်ဆိုတဲ့နေမှာဒီစားတဲ့အစားစားတွေမှာအစီပါတဲ့အစားစားတွေများများစားရင်ဒီနေ့ရစားတာနေရင်ဟုတ်ကဲ့စီးကြည့်ကြည့်တဲ့နှုံကပို့ပြီးတော့မြန်မြန်ဆန်ဆန်ဖြစ်တာတွေ့ရတယ်။ဒါကြောင့်ကျွန်တော်ခုနပြောတဲ့ကပ္ပအနောက်ချမ်းဆိုတာခုနအစားတောက်နေတယ်ပတ်သက်တယ်လေ။ဟုတ်ကဲ့ပါဆရာ။နောက်နံပါတ်5အနေနဲ့ဆိုရှင်သူကအရက်တူပါလို့ပေါ့နော်။ဟုတ်ကဲ့။သူတပြင်ဘီယာတောက်သုံးတာပေါ့နော်။ဟုတ်ကဲ့။အရက်ကိုနေ့တင်တောက်မယ်။ဒါဘီယာနေ့တင်တောက်မယ်ဆိုလို့ရှင်သူ့ကြောင့်မလို့စီးကြည့်ကမြန်မြန်ဆန်ဆန်ကြည့်တာဖြစ်ပါတယ်။ဟုတ်ကဲ့။ဟုတ်ကဲ့။အဲနံပါတ်6အနေနဲ့ကိုလဲလှူရှာမှုပေါ့နော်။ဟုတ်ကဲ့။ကိုလဲလှူရှာမှုကိုနေ့စဉ်မှန်မှန်လုပ်တဲ့လူတွေကစီးကြည့်ကြည့်တာနေ့ရက်ကိုတွေ့ရတယ်။ကိုယ်လည်းလူချောင်းမရှိဘဲနဲ့ဒါဒီတိုင်းပဲထိုင်မဲနေမယ်ဆိုရင်လူပါလဲဝလာမယ်ဆိုလို့ရှိရင်ဒါစီကြည့်ကြည့်တဲ့နှုံကပို့ပြီးတော့မြန်နာကိုတွေ့ရပါတယ်အခုနေ့အနေနဲ့ကဒီဝင်းချုပ်တာပေါ့နော်ဟုတ်ကဲ့ဒီဝင်းချုပ်တဲ့အလေးထားဒါမကောင်းပါဘူးနော်အခုတပြင်းအတက်လဲကြည့်လာမယ်ခုနကိုလည်းလူချောင်းမကလည်းမရှိဘူးလူပါလဲဝလာမယ်ဆိုရင်ဝင်းချုပ်ဖို့အလားလာလဲအင်မတန်များလာတယ်ပေါ့နော်ဟုတ်ကဲ့ပါအဲ့တော့ဝင်းချုပ်ရင်ဘာဖြစ်လဲဆိုတော့နော်ဒီစီကြည့်ကိုထပ်ပြီးတော့ကြီးစေပါတယ်ကြီးစေတယ်နော်ဝင်းချုပ်ရတဲ့ကြောင့်မှခန္ဓာကိုယ်ထဲမှာအဆိတ်တောက်တွေလည်းပုံများလာတယ်ဒီအဆိတ်တောက်တွေကြောင့်မလို့လဲစီကြည့်ကဒုက္ခရောက်တတ်တယ်ဟုတ်ကဲ့နောက်ပူဆိုးတာတစ်ခုကလေဒီဝင်းချုပ်လို့ရှင်ဟုတ်ကဲ့ဒီစီကြည့်နဲ့နော်ဥမာကြီးနေရာကကတ်နေရတယ်ပေါ့ဥမာကြီးထဲမှာဝင်းနေရာများလာလို့ရှင်စီကြည့်ကြီးကိုတပ်ဖြစ်တဲ့ကြောင့်မလို့ရုပ်တရက်စီထဲမှာပေါ့နော်စီသွားလို့မရတာမျိုးခံစားရတတ်ပါတယ်ဟုတ်ကဲ့ဒါဝင်းချုပ်တဲ့နဲ့ပတ်သက်လို့နော်ဟုတ်ကဲ့နောက်ဆုံးကဘာလဲဆိုရင် stress ပေါ့နော်ဟုတ်ကဲ့ဆိုရင်ပူပန်တဲ့အဖြစ်ပေါ့နော်ဟုတ်ကဲ့ဒေါသတွေများမယ်ဟလာမောဟတွေများနေမယ်နောက်စိတ်တွေကပူပင်နေမယ်တောကတွေများနေမယ်ဆိုလို့ရှိရင်ခန္ဓာကိုယ်ထဲမှာရှိတဲ့မကောင်းတဲ့ဟော်မုန်းတွေထွက်လာတယ်ဟုတ်ကဲ့အဲ့ဟော်မုန်းတွေကစီကြည့်ကြီးကိုကြီးစေပါတယ်နော်ဒါကြောင့်မလို့ဒီဓာရီပေါ့နော်ဟိုဟာဖြစ်ဖို့အတွက်ကပပျောက်ဖို့အတွက်ကဟလာဒီအစားအစာလေးကိုဆိုရှင်နဲ့အစီရေလျှော့စားမယ်ခင်းနှီးမြေလေးစားမယ်ဒီချိန်ကလေးမှန်မှန်လုပ်မယ်ဒါရက်တော့လာလို့ဘာလို့လဲတန်းနေတဲ့လောက်ကလျှော့ပြီးတော့မှနော်ဒါစီချမ်းသာလေချမ်းသာနဲ့ပြောပြောချင်းနေရမယ်ဆိုလို့ရှင်တော့စီကြည့်ကြည့်တာကတော့ဖြင့်ဒါဟိုဟိုဝေးမှဖြစ်ပါလေဒါလေးကလေတော်တော်စိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်ဟုတ်ကဲ့ပါဆရာကျွန်တော်တို့ရဲ့ကဘာကြီးရှိတယ်လားရှိတယ်ဟုတ်ကဲ့တကူရတကူကဒါနော်ဆွဲငင်ရနဲ့အပြန်လန်ဆွဲငင်ထားတဲ့အတွက်ကြောင့်မလို့ဒါလာကဘာကိုပတ်နေရပေါ့နော်ဟုတ်ကဲ့အဲ့တော့ပတ်တဲ့အခါမှာသူကဓာပြိနေဆိုလို့ရှိရင်သူနဲ့မြန်နေဆိုင်ရှိတဲ့အချိန်လေးကပို့ပြီးတော့မှဒီဆက်ငရပုံများတယ်ဟုတ်ကဲ့ဒါကြောင့်မလို့အချိန်မှာဆိုရင်သူကဒီဒီပေါ့နော်ဟုတ်ကဲ့ရေကိုသူကတမုတ်တရားရေကိုသူကဆွဲလိုက်တဲ့ခါမှာတမုတ်တရားရေလက်ရှိတဲ့ဘက်ကိုသူကဖောင်းကြွလာတဲ့အတွက်ကြောင့်မလို့ဟုတ်ကဲ့သူကဒီရေတက်တယ်ဆိုဖြစ်လာတယ်ပေါ့နော်ဒါကကျွန်တော်တို့ကမျက်စိနဲ့မြင်ရတာဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ရဲ့လူရဲ့ခန္ဓာကိုယ်ရဲ့65%ခန့်ကရေနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်ဟုတ်ကဲ့နော်အဲ့တော့ခန္ဓာကိုယ်ထဲမှာရှိတဲ့ရေကိုလည်းလာရနေပြီးဆွဲပါတယ်ဩနော်သိစံနေလူတွေရဲ့နော်ခန္ဓာကိုယ်ထဲမှာရေကိုလည်းဆွဲတဲ့အခါမှာဒါတော့မျက်စိနဲ့မမြင်ရဘူးနော်အဲ့တော့ခန္ဓာကိုယ်ထဲမှာရှိရေပမာဏကများလာတယ်နော်ခန္ဓာကိုယ်များလာတဲ့အခါမှာခုနကကျွန်တော်ပြောတဲ့ prostate gland ပေါ့နော်ဟုတ်ကဲ့စကြည့်ထဲမှာရှိတဲ့ရေပမာဏကလည်းခိုင်းရက်တဲ့ဆိုင်ပိုများလာတယ်ရေဝင်လာတယ်ဆိုတော့နော်ဥဆုံးလည်းဒီအတိတ်ကြီးကပိုကြီးလာပါပေါ့ကြီးလာပါဟုတ်ကဲ့ဒါတစ်ချက်ပေါ့နော်ဟုတ်ကဲ့နောက်တစ်ချက်ကဘာလဲဆိုရှင်ဒီခန္ဓာကိုယ်ထဲမှာဟော်မုန်းတစ်မျိုးထွက်တယ်ကတ်တောအီမီလို့ခေါ်တယ်ဟုတ်ကဲ့အဲ့တော့အဲ့ကတ်တောအီမီကလာဆွဲအားကြောင့်မလို့လာဆွဲအားဆိုတာခန္ဓာကိုယ်ဆွဲလိုက်ရင်ခန္ဓာကိုယ်မှာ stress ဖြစ်သွားတယ်ပေါ့နော်ဟုတ်ကဲ့ stress ဖြစ်သွားတဲ့အခါမှာဒီခုနကပြောတဲ့ဟော်မုန်းတွေထွက်လာတယ်ထွက်လာတဲ့ဟော်မုန်းကဘာလို့လဲဆိုရှင်သူကခန္ဓာကိုယ်တက်ကြွစီတယ်နော်လန်းကန်းစီတယ် aggressive ဖြစ်စီတယ်ဟုတ်ကဲ့နော်ဒေါသတွေဖြစ်စီတယ်နော်ဒါကြောင့်မလို့ဓာပြိနေဆိုရင်ခုနကပြောတာဖြစ်လာတာပေါ့နော်အဲ့ဒီအပြင်ကို
ခုနကဒီစီးကြည့်ထဲမှာရှိတယ်ကြွသားတွေကိုသူကကျုံစီတယ်တင်းစီတယ်ဟုတ်ကဲ့ပါအဲ့တော့ကြွသားထဲမှာရေလဲဝင်နေတယ်ကြီးနေတယ်ကြီးနေတဲ့ကြားထဲမှာသူကကျုံလဲကျုံနေတင်းလဲတင်းနေဆိုတော့နော်သူ့အလဲကောင်မှာဖြတ်သွားတယ်စီးပြုံကိုသွားပြီးဖြစ်လိုက်တယ်ပေါ့ဖြစ်လိုက်တယ်ဟုတ်ကဲ့ပိတ်သွားတယ်ပေါ့နော်ဟုတ်ကဲ့ပါဒါကြောင့်မလို့အဲ့ချိန်မှာစီးကြည့်ကြီးတဲ့ဝေဒနာနဲ့သူကဆေးရုံကိုနော်အရေးပေါ်လာတာဖြစ်တတ်ပါတယ်ကျွန်တော်တို့တွေပေါ့နော်နိုင်ငံတကာသုတေသနလောက်တာတွေကိုကြီးလိုက်တဲ့အခါမှာစီးကြည့်ကြည့်လို့စေယုံအရေးပေါ်လာတဲ့ညုံကဘယ်နေမှအများဆုံးလဲလို့ကြည့်တဲ့အခါမှာဓာပြင်းနေမတိုင်ခင်၃ရက်နဲ့ဓာပြင်းနေပြီးတော့၃ရက်ထဲမှာအများဆုံးကတွေ့ရတယ်